ဆိုင်ဟာခုကဒါဖွင့်ပွဲတော့မဟုတ်အမတို့ဒါနည်းနည်းပြေပေါ့နည်းနည်းပြေ promotion လုပ်တယ်ပြီးတော့အမတို့ဒီဆိုင်ကကျွန်တော်ပွဲသိပ်မလို့ဖြစ်ဘူးပေါ့နော်အဲ့ဖွင့်ပွဲရေးပြီးတနည်းပြေအခုကနည်းနည်းပြေအဲ့လို့ဆိုတော့တနည်းမှတစ်ခေါက်လို့တို့ဖြစ်နေတဲ့အခါကျတော့ဟိုဈေးတွေလည်းဟိုအမတို့သူအစအစ်စ်တွေပိတ်စအစ်စ်တွေလည်းအများကြီးမာပြီးတော့မှဈေးတွေရှော့ပြီးတော့မှအဲ့လိုရောင်းတာဟုတ်ကြာလေဟို ready made ပွဲတက်ဆိုလို့ရှိရင်လေ ready made တက်မဟုတ်ကြဘူးဟောကိုဒီဇိုင်းနဲ့ကိုချုပ်ဝတ်ချင်ကြတယ်ပေါ့နော်အဲ့တော့အဲ့လိုချုပ်ဝတ်လို့ရအောင်ဆိုရှင်အစဆိုလို့ရှိရင်တော့တနေရာထဲမှာပဲအကုန်လုံးစုံရအောင်ပေါ့နော်ဥပမာအပေါ်ပိုင်းဥပမာချိတ်ဝဲဟာလူကလည်းအပေါ်စားတိုက်မယ်ဆိုရှင်လည်းချိတ်ကောစားတော့တခါတည်းအစင်ပြေသွားအောင်ပေါ့နော်ဟောဒီလိုဝတ်စုံတစ်စုံလုံးအပြည့်စုံလေးပြီးကြည့်လို့ရပါအောင်ပြီးလို့ရှိရင်အဲဒီလိုပေါ့ဟိုအလူပွဲတို့ဟိုဒီရဲ့အဲဖုန်းကြောင်းမှာအလူပွဲတွေပါလေးရှိရဆိုချက်ပုံမှန်လေးကိုလို့ရတဲ့အနေထားလေးလက်ရှိတယ်ပြီးတော့ဟိုရုံသွားရုံလို့ရတဲ့အနေထားလေးလက်ရှိတယ်အမဆိုချင်တာဖခင်ကြောင့်ဆိုအမြဲတမ်းတက်ပတ်စင်တက်ဖြစ်တယ်ပေါ့နော်အဲ့လိုပုံစံလေးတွေကိုဖြစ်တဲ့ဟာလေးလက်ရှိရပေါ့အခုဒီမှာရှိတဲ့အစလေးကဟိုလူကြီးစင်လက်ရှိရလူငယ်စင်လက်ရှိရအဲ့လိုဟိုချုပ်တဲ့ကိုချုပ်တဲ့အယူအဆပုံမှာကွဲပြီးတော့မှပုံစံတွေကွဲသွားတာပဲဒီဟုတ်အဲဘလူကန်စားဆိုအကုန်စုံပါတယ်အမားတို့ဘရိုကိန်းကြည်ကျင်လားဇာကြည်ကျင်လားဟိုရိုးရိုးပေါ့နော်ဟိုအမျိုးစုံပိုးတဲ့ကကြည်ကျင်လားအကုန်ရှိတယ်အဲ့တော့ဟိုအချိတ်လေးတွေလည်းရှိတယ်အမားတွေ့ရပေါ့နော်ပြီးတော့ကက်ရှမီးယားဟာမျိုးလေးလည်းရှိတယ်အဲ့တော့အမျိုးစုံလည်းဆိုဟိုဒီဇိုင်းနဲ့ဝင်ပြီးသွားရဲ့ဟိုအမားတို့ဆိုတခါကျရင်ဟိုဘာလို့ကျင်လဲဆိုဒါဇာဆိုင်ဆိုဇာပဲရှိတယ်ခြားပါမရှိဘူးဒီမှာကျတော့တခါတည်းဝင်တာနဲ့အကုန်လုံးအဆုံးရှိရဆိုတော့ဒါဟိုတခါတည်းပြီးသွားတာပေါ့နော်အရန်ကောင်းပါတယ်ဟုတ်အိမ်လေးထဲမှာဖွင့်ထားတော့ဟိုပါလေးဝင်ကြည့်ရတာဟိုတတတနာလည်းရှိတယ်ဟိုစိတ်ချမ်းသာတာပဲပေါ့နော်ဒါကိုယ့်ဘက်ကိုအေးရအေးချောင်းအေးစေးစေးနဲ့အဲ့လိုမျိုးကြည့်လို့ရတယ်ဆိုတော့အရန်ဝယ်လို့ကောင်းပါတယ်ဟုတ်ဟုတ်ဘမဘလို့ပဲပြအဓိကတော့မတော့ကို့ဘမမင်းကလေးတွေဘမဝတ်စုံဝတ်တာကိုနှစ်သက်တယ်အဲ့တော့ဒီဘမဝတ်စုံတွေအကုန်လုံးပြန်ဝတ်လာတာကိုလည်းအမအနေနဲ့ဝမ်းသာတယ်ဒီဘမဝတ်စုံတွေဝတ်ချင်လာအောင်လည်းမရှေ့လျှောက်လဲအဲ့လိုစတိုင်လေးပဲအဓိကထားပြီးတည်ထွင်သွားမယ်မတော်ဆိုင်အတီအနည်းဆုံးတစ်လတစ်ခါအစဉ်ဒီဇိုင်းအကုန်အစ်စ်တောက်လျှောက်ရောက်တယ်ဘာလို့ဆိုတော့တောက်လျှောက်ဟိုပေါ့နော်ဈေးသက်တာနေအစပြီဈေးကြီးအစတီမတော်ဆိုင်မှာအနည်းဆုံးတစ်လတစ်ခါရောက်ပါတယ်ဒီတစ်ခေါက်အနည်းဆုံးတစ်လတစ်ခေါက်လောက်တော့လာကြည့်ပြီးတော့ဝယ်ဖို့ဖိတ်ခေါ်ပါတယ်တန်ကြီးနဲ့ရသွားတဲ့ပီတိလေးတို့လိုစေချင်တယ်ပေါ့နော်အခုဝယ်သွားရတယ်လည်းအဲ့လိုလေးဖြစ်သွားတယ်ဆိုတော့အရန်ချိန်တတ်တယ်အခုနောက်ထပ်ဒီနေ့ဆိုနောက်ဆုံးနေ့ပေါ့နော်နောက်ဆုံးနေ့ဆိုမယ်အမောက်တငယ်ချင်းနေ့ဆိုခကြီးထွက်နေရတွေများတယ်ပေါ့နော်ခကြီးထွက်နေများတယ်ချို့ကြောက်ရလဲဒီခုမှတိရဲအဲ့လိုပြောလို့ရှိတဲ့ခါကျဈေးတွေငနေတွေသူတို့စောင့်မိပါလို့ပြောကြတယ်ဆိုတော့ပွဲကတော့ဒီနေ့တော့နောက်ဆုံးပဲဒါပေမဲ့အဲ့လိုပေါ့ဝယ်ရှင်တဲ့လူတွေအတွက်အမကတော့ဒီမှာတိုင်ပင်ထားပါပေါ့နောက်ထပ်တစ်ပတ်လောက်ကတော့ extension ထပ်လုပ်ဖို့ပေါ့နော်တစ်ပတ်လောက်တင်မှာလာပြီးဝယ်ကြပါဒီဈေးကိုမပြင်းသေးဘူးဆိုပြီးတော့အမပြောချင်ပါတယ်လို့